ရထုတ်တဲ့ transition ကို master ရရရနေစားပြီးတော့ online login ကျင်းနေဆိုလို့ရှိရင် radio free တဲ့ဘက်ကကျွန်တော်တို့ cyber ရောင်းတဲ့အစီအတိုင်းပဲအဲ့ဒါရောက်ဒီနေ့ပွဲလေးကကျွန်တော် Superior Company လို့ Company Limited က Clothing Company Limited ကလုပ်တဲ့ပွဲလေးပါကျွန်တော်ဟိုဒီ Superior Company Limited Trend ရှိမယ်နောက်တဲ့ Salute ရှိမယ်အဲ့လိုမျိုး Brand တွေအများကြီးရှိရပေါ့နော်အဲ့ဒါကိုဒီနေ့ကျွန်တော်တို့ RGO 47နဲ့ Online မှာရောင်းချခွင့်သဘောတူစာချုပ်ချုပ်တဲ့အခမ်းအနားပေါ့နော်အဲ့ဒီအခမ်းအနားမှာကျွန်တော်တို့လာပြီးတော့လက်ရောက်ပြီးတာပါ Superior Company Limited မှာလည်းကျွန်တော်က Share ဝင်ပါဟုတ်အဲ့ဒီတွေ့လာပြီးတာပါဟုတ်ကျွန်တော်ခဏကရှင်မလည်းအကူကြီးတောင်းလာလဲပါတယ်အဲပြီးသွားလို့ရှိရင်ကျွန်တော်တို့ကအဲကျွန်တော်ဒီအင်ကြီးလေးလဲ trend အင်ကြီးလေးလဲကြိုက်တယ်ဆိုတာအဲသူတချို့ design လေးတွေမိုက်တယ်အဲအကြောင်းကျွန်တော်လာပြီးတော့တက်ပြတာပါဟုတ်ပါဈေးနှုန်းကတော့ဗျာကျွန်တော်တို့ souvenir clothing နဲ့ဒီ online RGO 47ရဲ့ဈေးနှုန်းသတ်မှတ်ချက်ကတော့အတူတူပဲအဲ RGO မှာလည်းပဲဒီဈေးပဲဖြစ်တယ်လို့ကျွန်တော် souvenir clothing မှာလည်းပဲဒီဈေးပဲဖြစ်မှာပါဟုတ်ဘယ်လို design ကြီးကြလဲဆိုတော့ကျွန်တော်ကဒါဝင်နေကြပါတော့ဒီလိုမျိုး student ကုတ်မျိုးနဲ့ပြီးရင်အောက်က t-shirt ခံဝဲတာအဲမျိုးတော့ໃຊတယ်ပြီးရင်သူတို့စီအထွက်တဲ့ဒီ shirt အင်ကြီးပေါ့နော်လက်ရှိကျွန်တော်ပွဲတဲ့အင်ကြီးအဲ့ဒါလည်းໃຊပါတယ်ဖြောင်လေးတွေအဖြူတို့အနတ်တို့ဘယ်လိုနတ်ပြတို့ဖြောင်လေးကျွန်တော်အဲ့မျိုးလည်းဝင်ဖြစ်တဲ့အခါကျတော့ໃຊပါတယ်ဟုတ်brand တွေက design လေးတွေစမ်းပြီးတော့အရန်လဲအဲဝတ်လုကောင်းပါတယ်အရှင်လဲပြေပါတယ်ဈေးနှုန်းလဲတင်တင်ပြီးတော့လူငယ်တွေကြိုက်တဲ့အဲ design လေးပါဗောနော် trend design brand အကောင်စားလေးပါဗောနော်အဲကြောင့်အားလုံးကိုလဲဝတ်ဆေးချင်ပါတယ်